အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ2020-21 England Premier League ရာသီက Super Sunday အပြီးမှာအဆုံးသတ်သွားခဲ့ပြီး Manchester City အတွက်တော့ congratulation ဖြစ်ပြီးတော့သူတို့အတွက် Premier League မှာ9ချိန်မြောက် Champion သမိုင်းတစ်လျှောက်မှာ9ချိန် Champion ဖြစ်ခဲ့တဲ့ဒူးချင်းအစုအနေနဲ့တော့ Manchester City ဘက်က Ruben Dias က FWA လို့ခေါ်တဲ့ Football Writer ကချီးမြှင့်တဲ့အားကစားကလောင်ရှင်တွေအကောင်းဆုံးဆုကိုရတယ်ဒါပေမဲ့ပြိုင်ပွဲအတွင်းက France ဆောင်ရည်တွေနဲ့ပြီးတဲ့ဆုမှာတော့ Tottenham Hotspur ရဲ့တိုက်စစ်မှု Harry Kane နဲ့ City ကိုယ်သမား Ederson တို့ရရှိခဲ့ကြတယ်ဆိုတော့တရားစီလုံးတိုင်းတာနဲ့စံချိန်တွေဒါစိတ်ပြက်စရာတွေပြည်သက်တွေကြားမရှိတဲ့ကြားက up and down နဲ့ခံမရခက်တဲ့ City ကအဆင့်14ထိကျသွားပေမဲ့လေရာသီကုန်မှာ12မှတ်ဖြတ်ပြီး Champion ဖြစ်ခဲ့တယ်ဒီအတွက်တော့ City ကိုချီးကျူးရမယ်တရားစီလုံးနေနဲ့မှတ်တမ်းတွေအများကြီးတဲ့မှာချီးကျူးရမယ်ကစားမက Tottenham တိုက်စစ်မှု Harry Kane ပါဒီလိုမျိုးကစားမတစ်ယောက်ထဲကနေတိုက်စစ်ပိုင်းကဂိုးများဆုံးသွင်းယူတာမကဖန်တီးမှုပါအများဆုံးရနိုင်တဲ့Golden Boot ရော Playmaker ဆုပါရရှိခဲ့တဲ့ကစားမအဖြစ်သူ့အနေနဲ့တခြားကစားမတွေနဲ့အတူမှတ်တမ်းဝင်လာနိုင်ခဲ့သို့Man City အတွက်လည်းအကောင်းဆုံးလက်စွမ်းပြတဲ့ Ederson ကလည်းသူ့အတွက်ဒုတိယမြောက် clean sheet အများဆုံး2နှစ်ဆက်ရခဲ့တယ်။ဆိုတော့ဒီနေရာမှာ Harry Kane အနေနဲ့တရားသီးလုံးတိုင်းတာမှာ Premier League မှာသွင်းဂိုး23ဂိုးသွင်းနိုင်ခဲ့တယ်။23ဂိုးဆိုတာကတခြားထိပ်တန်း league တွေနဲ့ရှိရင် Premier League ရဲ့သွင်းဂိုး rate ကနေတယ်ဗျ။ဒါ La Liga မှာဆိုရင် Messi ကသွင်းဂိုး30 Bundesliga မှာ Lewandowski က40ဂိုးသွင်းပြီးတော့ Kylian Mbappe ဆိုလည်းသွင်းဂိုး30ပတ်ဝန်းကျင်သွင်းထားသလို City မှာလည်း Cristiano Ronaldo ဟာ29ဂိုးသွင်းထားတယ်။ပြောချင်တာကဒါ Premier League က standard ကပြိုင်ဘက် league တွေနဲ့တော့ဒါဂိုးသွင်းစွမ်းရည်ပိုင်းမှာတော့အားနည်းနေစေဖြစ်တယ်ဒါကြောင့်လဲLuis Suarez က32ဂိုး Cristiano Ronaldo က32ဂိုးကို Mo Salah က2018မှာချိုးခဲ့ပြီးတော့32ဂိုးတင်ခဲ့တယ်။ Kane အတွက်တော့ Premier League မှာ3ချိန်မြောက်ရွှေဖနက်ဆုရခဲ့တယ်။တစ်နှစ်က29ဂိုးတစ်နှစ်က25ဂိုးထင်တယ်။ရခဲ့ပြီးတော့မှအခုဒါတတိယမြောက်ရခဲ့တယ်။ Harry Kane အနေနဲ့ Leicester City နဲ့ဖွဲ့မှာခြေပါဂိုးသွင်းခဲ့တဲ့အတွက်ကြောင့်ဒီရာသီမှာ23ဂိုးနဲ့ဂိုးဖန်တီးမှုမှာ14ချိန်ထိရပြီးတော့ Harry Kane အနေနဲ့ individually ရ outstanding performance ဖြစ်ခဲ့တယ်။ team ကို EFL Cup final ပို့ခဲ့တယ်။ Europa League လွှဲချော်ခဲ့ပေမဲ့ Europa Conference League ကိုတော့ဝင်နိုင်ခဲ့တယ်။ Spurs ရဲ့ standard အရဆိုရင်သူတို့လိုချင်တဲ့ under performance ရှိပေမဲ့ Kane ကဆုံးတဲ့အတူအကောင်းဆုံးခြေစွမ်းပြခဲ့တယ်။ဒါကြောင့်လဲ Kane ဟာရွှေဖနက်ဆုတာမက Playmaker ကွင်းလယ်ဖန်တီးရှင်ဆုပါရတယ်။ဒီချိန်ထဲမှာပဲအကောင်းဆုံးဂိုးသမားဆုကိုတော့ Ederson က clean sheet 19ချိန်နဲ့ရခဲ့တယ်။နောက်ဆုံးပွဲမှာ penalty ဆေးသွားတဲ့အပါဝင် Ederson ဟာဂိုးဖန်တီးမှုလုပ်တဲ့ဂိုးသမားတစ်ယောက်ဖြစ်တာမကတကယ်ကိုကောင်းလာတဲ့ဂိုးသမားတစ်ယောက်ဖြစ်တဲ့ယုံကြည်စိတ်ချရတဲ့ဂိုးသမားဖြစ်လို့ Man City ရဲ့ champion ဖြစ်တဲ့လမ်းကြောင်းမှာအဓိကအရေးပါသူတယောက်လည်းဖြစ်တယ်ဆိုတော့တူဦးချင်းစုတွေနဲ့ Harry Kane ကအထွေဖနက်စုနဲ့ကွင်းလယ်ဖန်တီးရှင်စုပြီးခဲ့နှစ်ကဆိုရင်ဒါ Jamie Vardy နဲ့ Kevin De Bruyne ရတဲ့စုကို Kane တယောက်ထဲယူပြီးတော့ဂိုးသမား Ederson ကတော့သူ့ရဲ့ရွှေလက်အိတ်စုကိုရတယ်ဒါပေမဲ့ဒီနေရာမှာဒီလို individual performance နေနဲ့အတူချီးကျူးရမယ့်အသင်းက Manchester United ပါအဝေးကွင်းမှာသူတို့ဟာ19ပွဲဆက်တရားသီးလုံးရှုံးပွဲမရှိကစားနိုင်ခဲ့တယ်ဒီလိုမျိုးတရားသီးလုံးရှုံးပွဲမရှိကစားနိုင်တာဟာ Premier League နဲ့ English ဘောလုံးရာသီတစ်လျှောက်လုံးမှာ၄ချိန်ပဲရှိဘူးတယ်ဗျပထမဆုံးချိန်က1888-89က Preston North End အသင်းရဲ့တရားသီးလုံးအဝေးကွင်းရှုံးပွဲမရှိစံချိန်နောက်2001-2002မှာ Arsene Wenger ရဲ့ Arsenal ကတရားသီးလုံးအဝေးကွင်းရှုံးပွဲမရှိစံချိန်2003-2004မှာ Invincible က Arsenal အသင်းရဲ့ Arsene Wenger အသင်းကပဲနောက်ထပ်တရားသီးလို့အဝေးကွင်းရှုံးပွဲမရှိနဲ့2020-21မှာဆိုရှာရဲ့အသင်းကအဝေးကွင်းမှာ19ပွဲရှုံးပွဲမရှိကစားတယ်73ပွဲနိုင်6ပွဲတည်ကြပြီးတော့စံချိန်ကောင်းတစ်ခုကိုရခဲ့တယ်ဒီနေရာမှာဖက်ကွာဒီယိုလာရဲ့အသင်းက Premier League မှာဂိုးအများဆုံး different goal scorer 16ယောက်နဲ့အများဆုံးသွင်းနိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့သလိုရှုံးပွဲမရှိ19ပွဲဆက်စံချိန်တင်နိုင်ခဲ့တဲ့အသင်းအိမ်ကွင်းအဝေးကွင်းပေါ့ဗျာပြီးရင်15ပွဲဇက်တိုက်နိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့သလိုအဝေးကွင်း12ပွဲအထိစတိုက်နိုင်တဲ့အသင်းဆိုတော့ Guardiola ရဲ့အသင်းကမှတ်တမ်းကောင်းတွေအများကြီးရခဲ့တယ်ဒီညမှာထူးထူးခြားခြား Premier League ကကျွန်တော်တို့ဒီနေ့ရာသီဆုံးသွားတဲ့အချိန်မှာအဝေးကွင်းမှာကန်တဲ့အသင်းတွေဟာပြည်သက်မပါလို့လားပြီးအဝေးကွင်းက153ပွဲထိနိုင်ပြီးတော့အိမ်ကွင်းက144ပွဲပဲဒါဟာ Premier League မှာဒါမကအင်္ဂလိပ်ဘောလုံးလောကသမိုင်းတစ်လျှောက်မှာပထမဆုံးအချိန်153ပွဲအဝေးကွင်းကနိုင်ပြီးတော့အိမ်ကွင်းက144ပွဲပဲနိုင်တယ်ဒါဟာပြည်သက်တွေမပါတာကိုကြည့်ရင်ဘယ်လောက်သိတာလဲဆိုတာတွေ့ရနိုင်တယ်တစ်ချိန်တည်းမှာပဲဂိုးပြတ်အဆုံးသင်းက Manchester United အသင်းဖြစ်ပြီးတော့ Southampton ကို9ဂိုးထိဂိုးပြတ်နိုင်ခဲ့ပြီးတော့ဒါ Liverpool ကအဝေးကွင်းမှာ Crystal Palace ကို9ဂိုးပြတ်နိုင်တယ်အပြန်အလှန်သွင်းဂိုးသွင်းတဲ့ဂိုးပြတ်မှာဆိုရင်တော့ Aston Villa က Champion Liverpool ကို9ဂိုး2ဂိုးနိုင်ခဲ့တဲ့ပွဲဖြစ်ပြီးတော့စံချိန်ကြီးအများကြီးတင်ခဲ့တယ်
ဒီနေရာမှာနိုင်ပွဲအပြောက်ဆုံး19ပွဲဇက်တိုက်ကို Sheffield United ကအများဆုံးရခဲ့ပြီးတော့လက်ရှိအနေထားရပေးသက်ကအများဆုံးအနေနဲ့တောင်းပဲဝင်ခွင့်ရရှိခဲ့တာပါဒါပေးသက်တွေအနေနဲ့ဒီနေရာဒီမှာကျွန်တော်တို့မျှော်လင့်ထားတော့ဝင်ခွင့်မရပေမဲ့လေတူးချင်းခြေစွမ်းပြတဲ့ကစားမတွေအများကြီးရှိခဲ့တယ်အထူးသဖြင့်ကျွန်တော်တို့ hat trick ကိုကြည့်မယ်ဆိုရင် Premier League မှာ hat trick အများဆုံးရတဲ့ကစားမတွေရှိတယ်ဗျမိုဆာလက်က Leeds United နဲ့ပွဲမှာ hat trick ရပြီးတော့မှ Dominic Calvert-Lewin ရတယ်ပြီးတော့မှ Tottenham ရဲ့ဆွန်ယောင်မင်းရပြီးတော့မှ Leicester City ရဲ့ Jamie Vardy က City ကိုနိုင်တဲ့ပွဲမှာ hat trick ရခဲ့ပြီးတော့ Oliver King က Liverpool ကိုနိုင်ခဲ့တဲ့ပွဲမှာ hat trick ရတယ်အဲ့နောက်ပွဲမှာ Patrick Bamford က Aston Villa နဲ့ပွဲမှာရတယ် Villa ကစားမတွေကသူတို့လည်းသွင်းတယ်သူတို့လည်း hat trick ပေးရတယ်နောက် City က Riyad Mahrez hat trick ရခဲ့တယ် Burnley နဲ့ပွဲမှာရပြီးတော့မှ Pierre-Emerick Aubameyang က Leeds United နဲ့ပွဲမှာ hat trick ရတယ်အဲ့နောက်မှာ Leicester City က Kelechi Iheanacho ပေါ့ Leicester က2ယောက်တောင်ရခဲ့ပြီးတော့မှ Burnley က Chris Wood နဲ့ Tottenham က Gareth Baleနောက်ဆုံးတော့ City က Ferran Torres ဆိုတော့ City က Ferran Torres က Riyad Mahrez က2ယောက်ရခဲ့ပြီးတော့ Tottenham ကဆုံးနဲ့ Gareth Bale ရခဲ့တယ်ဘလို့ပဲဖြစ်ဖြစ်ဒါအောင်မြင်ခဲ့တဲ့ season တစ်ခုဖြစ်ပြီးတော့ပေးသက်တွေအတွက်လည်း up and down တွေကြမှာရလက်ကောင်းတွေယူနိုင်ခဲ့တဲ့အသင်းတွေရှိခဲ့တယ်ကိုအသင်းပေါ်ရောပေးသက်တွေကရောခြေနဲ့မှုရှိကြရဲ့လားချန်ပီယံဖြစ်တဲ့ Man City မှာရောဘယ်ပိုင်းတွေမှာကျွန်တော်တို့အားနေနေတယ်ဘယ်ပိုင်းတွေကတော့လိုအပ်ချက်တွေရှိနေအောင်မယ်လို့ထင်တယ်တစ်ဖက်က Manchester United ဘယ်နေရာမှာတော့သူတို့အနေနဲ့ဖြည့်တင်းမှုလိုတယ်ဘယ်ပိုင်းတွေကတော့ United အတွက်မဖြစ်မနေ challenge လုပ်မယ်ဆိုရင်လိုအပ်လေတတိယနေရာက Liverpool အသင်း injury ကြောင့်သူတို့ struggle ဖြစ်ခဲ့ပေမဲ့လည်းနောက်ဆုံး10ပွဲမှာ10ပွဲနိုင်2ပွဲသေးက Liverpool ကိုတတိယရစီခဲ့သလို Jurgen Klopp အတွက် Champions League ကိုပြန်ယူနိုင်ဖို့ဘယ်ပိုင်းတွေမှာလိုအပ်ချက်တွေရှိမလဲ Chelsea က 2K လက်ထက်မှာတောက်တက်မှုတွေရှိပေမဲ့တိုက်စစ်ပိုင်းမှာ clearly အားနည်းနေတဲ့အတွက်ကြောင့် Chelsea ကရောတိုက်စစ်မှုဘယ်သူကိုခေါ်သွားနိုင်မယ်လို့ထင်လဲဒါ Leicester City အနေနဲ့အဆင့်9အထိ2ကြိမ်ဆက်ရတယ်ရက်သက်ပေါင်းမြောက်များစွာအဆင့်လေးတွေမှာဝင်ခဲ့ပြီးတော့မှနောက်ထပ်တစ်ကြိမ်2နှစ်ဆက်အင်ကွင်းရှုံးပွဲကြောင့်ပဲ Champion League ဝင်ခွင့်ဆုံးရှုံးခဲ့ပေမဲ့ FA ကရတဲ့သူအသင်းကို Brendan Rodgers အနေနဲ့ဘာလုပ်ပြမလဲသူတို့ကရောနီးပြကိုဆက်ထိန်ထားနိုင်ပါမလား West Ham အတွက် achievement တစ်ခုရခဲ့သလို David Moyes လည်း congratulation အနေနဲ့ Euro ကိုဝင်ခဲ့တယ် Tottenham ကတော့နီးပြအသစ်ဘယ်သူဖြစ်မလဲနောက်ရာသီမှာရောဆုံရောကင်းရောအသင်းမှာဆက်ရှိမလားဆိုတဲ့မေးခွန်းနဲ့ Arsenal အသင်းကရောဆိုးဝါးတဲ့ရာသီမှာ Mikel Arteta အနေနဲ့ဘာလောက်တိုင်းတာဒီပြင်ဆင်ခွင့်ရှိမလဲဘယ်သူတွေကိုထုတ်တင်ပြီးတော့ဘယ်သူတွေအားဖြည့်တင်လဲတခြားအသင်းတွေကရောဘယ်လိုလဲနောက် impressive ဖြစ်ခဲ့တဲ့ Leeds United ကရော Premier League မှာနောက်ထပ်ဘယ်လိုစွမ်းဆောင်မှုတွေတရားသီတွဲမှာပဲအင်ကွင်းရှုံးပွဲမရှိစချင်းနေသူတပြင်းအသင်းကြီးတွေကိုမရှုံးတဲ့မှတ်တမ်းကြောင့် Leeds ဟာ Premier League ထဲမှာ attraction ဖြစ်တဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့တယ်ဒီမှတ်တမ်းတွေဟာတကယ်ကိုကောင်းတဲ့မှတ်တမ်းတွေဖြစ်တယ်ပြည်သက်တွေကရောဘယ်လိုထင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါPremier League ရဲ့တနစ်တာအကောင်းဆုံးဆုကိုဘယ်သူရရှိမယ်လို့ထင်တယ်အကောင်းဆုံးဆုထက်တူးချင်း individual ဆုတွေကိုတော့ Kane က2ဆုနဲ့ Edison ကရပြီးတော့ FWA ရဲ့တနစ်တာအကောင်းဆုံးဆုကို Ruben Dias ကရတယ်အကောင်းဆုံး manager ဆုကိုဘယ်သူရမယ်လို့ထင်လဲဒီနေ့ရာသီ2020-21ပြည်သက်တွေအတွက်လုံးဝကိုမမေ့နိုင်တဲ့ပြည်သက်မပါဘဲနဲ့ struggle ဖြစ်ခဲ့တဲ့ရာသီအဝေးကွင်းနိုင်ပွဲကအင်ကွင်းထက်ပိုများခဲ့တဲ့ရာသီစံချိန်တွေများစွာနဲ့အဆုံးသတ်တဲ့ရာသီမှာဘာတွေကပြည်သက်တွေကိုရတာအပေးနိုင်ဆုံးဖြစ်ခဲ့လဲကိုယ့်ရဲ့အမှတ်ရဆုံးပွဲကရောဘာတွေရှိခဲ့လဲကိုယ့်ရဲ့အမြင်တွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်